လာပါရှင်ကျမတို့ဝန်ဒီပါဒီဗီရုံမြင်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်စစ်ကောင်စီတပ်တွေဟာ3လနီးပါးကြာထိုးစစ်ဆင်တိုက်ခိုက်နေပေမဲ့မဲဆက်မြို့နယ်ကိုကရင်နီဒေါ်လာရင်အင်အားစုတွေကထိန်းချုပ်ထားဆဲဖြစ်တယ်လို့ကရင်နီပြည်နယ်အတွင်းတိုက်ပွဲတွေမှာစစ်ကောင်စီဘက်ကအထူးခိုက်များနေပါတယ်ဒါဟာအမိတ်ပေးညွှန်ကြားမှုတစ်ခုတည်းအောက်ကနေတပ်ပေါင်းစုအသွင်နဲ့သွားနိုင်တာရဲ့အကျိုးဆက်တွေလို့လည်းသုံးသပ်တာရှိပါတယ်ဒီသတင်းကိုတော့ထပ်အောင်ပေးပို့ထားတာပါရှင်ကျင်းနီပြည်နယ်တန်လွင်မြို့အရှိချမ်းမဲဆက်မြို့နယ်ကိုဒေါ်လိုင်းအင်အားစုတွေကထိန်းချုပ်ထားတာ3လနီးပါးကြာမြင့်ခဲ့ပြီဖြစ်ပါတယ်။မဲဆက်မြို့နယ်တွေကစစ်ကောင်စီတပ်စခန်းအားလုံးနီးပါးကိုပြီးခဲ့တဲ့ဇွန်လဇန်နဝါရီကစလို့ကျင်းနီပူပေါင်းတပ်တွေဘက်ကတိုက်ခိုက်သိမ်းပိုက်ခဲ့တာပါ။စစ်ကောင်စီဘက်ကတော့မဲဆက်မြို့နယ်ကိုပြန်ပြီးထိန်းချုပ်နိုင်ဖို့အတွက်အင်အား900ထံမှနေအုံပြုပြီးထိုးစစ်ဆင်တိုက်ခိုက်နေပေမဲ့ဖားဆောင်မြို့နယ်အဆက်ကနေရှင်းမဆက်နိုင်သေးပဲတိုက်ပွဲတွေကဆက်လက်ပြင်းထန်နေပါတယ်။အခုလိုမျိုးမဲဆဲမျိုးနယ်တွေကစစ်ကောင်စီတပ်စခန်းတွေအလုံးကြီးပါလက်လွတ်ခဲ့ရတာကြောင့်စစ်ကောင်စီတို့အဖက်ဘက်ကအရှိုက်ထိစေခဲ့တယ်လို့ကင်နီမျိုးသားကာကွယ်ရေးတပ် KNDF အတွင်းရင်းမှုနှစ်ကပြောပါတယ်။ဟုတ်ကဲ့ပါဟိုမဲဆဲကတော့ကျွန်တော်တို့လက်ထဲမှာပဲရှိတယ်ဆိုတာကိုတော့ပြောလို့ရတယ်ပေါ့နော်။အဲဒါပေမဲ့စစ်ကောင်စီဘက်ကလည်းဒီနေရာလေးကိုကျင်ရရှိရတဲ့တန်ကြိုးစားနေတဲ့ဟာလည်းရှိပါတယ်။အဓိကတော့ပထမချက်ကတော့ BGF ကသူ့ကိုအရှိုက်တချက်ထိုးလိုက်တဲ့ဟာရှိနေပြီးတော့ယူဟာကုန်းလို့ပြောတဲ့နေရာလေးကျသွားတဲ့ဟာကဒါစစ်ကောင်စီရဲ့နောက်ထပ်အစိုက်တစ်ချက်ထပ်ထိုးခံရတဲ့ဟာဖြစ်နေပြီးတော့မြုပ်ပင်းနဲ့ဆိုင်ပွဲလိုမျိုးပုံစံတန်ဖြစ်တဲ့အတွက်ကြောင့်မလို့နေဆက်စီအဲ့ဒါနောက်တစ်ချက်ဖြစ်တယ်ပေါ့လေနော်နောက်ထပ်ခုကတော့နေဆက်စီရိုးပေါ်မှာရှိနေတဲ့တပ်ခန်းတွေကျသွားတာဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ်အစိုက်တစ်ချက်ထပ်ထိုးခံရတာဖြစ်တယ်အလားတူပဲကင်းဒီပြည်နယ်ရဲ့တခြားနေရာတွေမှာလည်းတိုက်ပွဲတွေပြင်းထန်နေတာပါစက်တင်ဘာလရက်နေ့ကဆိုရင်ဒီမော့ဆိုမြို့နယ်တွေကစစ်ကောင်စီရဲ့အခြေစိုက်စခန်းတစ်ခုကိုကင်းဒီတပ်ပေါင်းစုတွေကတက်ခတ်ချေမှုန်းခဲ့ပြီးလက်နက်ခဲယမ်းမျိုးစုံကိုတင်းစီရမိခဲ့တယ်လို့စစ်ကောင်စီအရာရှိတွေပါဝင်အယောက်30ကျော်သေဆုံးခဲ့ပါတယ်ကင်းဒီရဲ့အခုနောက်ပိုင်းတိုက်ပွဲတွေမှာထူးခြားမှုတစ်ခုကတော့ကင်းဒီပြည်နယ်ထဲမှာရှိတဲ့တော်လိုင်းအင်အားစုတွေဟာတပ်ပေါင်းစုပုံစံနဲ့မိန်ပေးညွန်ကြားမှုတစ်ခုအောက်ကနေတိုက်ခိုက်နေတာပဲဖြစ်ပါတယ်။ဒါကြောင့်မြေပြင်တိုက်ပွဲတွေမှာထိရောက်မှုပိုပြီးရှိလာနေတယ်လို့ဆိုပါတယ်။ CCTV တစ်ခုတည်းထိရမယ်။ဒီဟာဒီမဟာဗျူဟာကြီးဒီခိုင်မာရမယ်။နော်မိန်ပေးစမစ်ဒီဟိုလူကပေးဒီလူကပေးဆိုတာမဖြစ်ရအောင်ဆိုတော့ကျွန်တော်နားလည်တယ်။ဒါကြောင့်မို့ကြိုးစားခဲ့တာအခုကတော့ပုံပေါ်လာတာပေါ့လေနော်။ဆိုတော့ဒီထက်ပေါင်းစည်းတဲ့ဒီထက်ပိုကောင်းတဲ့စုစည်းမှုတွေဒီထက်ပိုကောင်းတဲ့စီလုံးမှုအားတွေကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့မှထူးဆင်းနေတယ်။အဲအခုလက်ရှိမှာတော့ဒါခြေလှမ်းတွေကတော့ပို့ပြီးတော့မှဒါဟိုစိတ်ပို့ပြီးတော့မှလမ်းနိုင်တာပေါ့လေနော်ခြေလှမ်းတွေပို့ပြီးတော့မှလမ်းနိုင်တယ် progress တွေဖြစ်တယ်ကျွန်တော်တို့လိုချင်နေတဲ့ဒီပြည်နယ်တွင်းမှာရှိတဲ့တော်လိုင်းရင်အားစုတွေတပေါင်းစည်းတဲ့အလုံးလုံးကြတယ်အဲ့ဒီညညနဲ့သွားကြရဲဆိုရဲဟာအဲ့မဲ့စစ်ကောင်စီကိုကျွန်တော်တို့ဖိပိုက်နိုင်တယ်ပေါ့လေနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံရေးရောဒါစီရေးမှာရောကျွန်တော်တို့များစွာအမြင်မှုတွေရှိပါတယ်။လူဦးတော်လည်းကာလာဖြစ်ပွားနေတဲ့တိုက်ပွဲတွေကိုကြည့်ရင်ခြေမိုးရေးဆန်တဲ့တိုက်ပွဲတွေကကင်းဒီပြည်နယ်မှာ2022ခုနှစ်တည်းကစတင်မြင်တွေ့ခဲ့ရတာဖြစ်ပြီးအခုဆိုရင်ပိုပြီးတွေ့လာရတယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကလည်းသုံးသပ်ပါတယ်။လက်ရှိမှာတော့တော်လိုင်းအင်အားစုတွေဘက်ကကင်းဒီပြည်နယ်ရဲ့နေမည်80ရာခိုင်နှုန်းကျော်ကိုထိန်းချုပ်ထားသလိုယာယီစိုးရွားဖွဲ့စည်းပြီးအုပ်ချုပ်ရေးရန်ရာပေါ်ဆောင်လာနိုင်တာဟာအမိန်ပေးညွှန်ကြားမှုတစ်ခုတည်းအောက်ကနေစူးစီးဆောင်ရွက်နိုင်မှုတွေကြောင်းလို့ဦးတန်းစိုးနိုင်ကသုံးသပ်ပါတယ်။ကင်းဒီပြည်နယ်ကိုဝင်ရောက်လာတဲ့တပ်မတွေကိုလည်းပြပြသွားအောင်ဆောင်ရွက်နိုင်စမ်းရှိနေတယ်လို့ဆိုပါတယ်။ဒါကြောင့်ကင်းဒီပြည်နယ်ဟာနေဦးဒေါ်လာရရဲ့ပထမဆုံးလွတ်မြောက်နေပြီဖြစ်လာနိုင်တယ်လို့စန္ဒမူနာယူရမယ်ပြည်နယ်လို့လည်းဆိုပါတယ်။ကရင်ဒီဒေသအနေနဲ့ပြောရလို့ချင်းဒါခိုင်နှုန်း80ကျော်90နီးပါးတော့ကိုယ့်ရဲ့ယာယီအစိုးရနဲ့ကိုယ့်အချွေရင်းနဲ့ကိုလုံနိုင်တဲ့အနေထားဖြစ်တယ်။အဲ့လိုဖြစ်အောင်လုပ်နိုင်တာကပထမဦးဆုံးချင်းတော်ကွန်မန့်မှာကျွန်တော်အားလုံးပူးပေါင်းပါဝင်နေညီညွတ်တဲ့ကျွန်တော်တို့မိဖေးစနစ်ကိုထူထောင်နိုင်တယ်။အဲ့ဒါအပြင်ကျွန်တော်တို့ယာယီအစိုးရဖွဲ့ပြီးတော့ခုနလုပ်ငန်းတွေလုပ်လာနေတဲ့အခြေအနေတွေကြောင့်အခုခရင်းဒီဒေသဟာဗမာပြည်မှာအခုမျိုးတော်လိုင်းကာလအတွင်းပထမဦးဆုံးလွတ်မြောက်လာတဲ့မည်မည်ဖြစ်ပြောနိုင်တဲ့အဆင့်ကိုရောက်ရှိလာတာဖြစ်တယ်။နောက်တစ်ခုကမြို့တော်ရန်ရုံမှာဘယ်လမ်းကြောင်းနဲ့ဘယ်လိုဖြူပါရင်းနဲ့ကြီးတက်မယ်ဆိုတာကိုကရင်ဒီဒေသမှာရှိနေတဲ့เนาะကျွန်တော်တို့တပ်ဖွဲ့တွေ
အားလုံးကနေပြီးတော့စံကူနာပြတိဆောက်နိုင်ရတဲ့အတွက်ကျွန်တော်တို့ကများစွာကိုပွန်တာအားရထောက်ခံကြိုးစားမဲ့ဖွဲ့စည်းပြီးတဲ့အတွက်ကျွန်တော်တို့ပြောချင်ပါတယ်လူ့တော်လိုင်းရဲ့အောင်မြင်မှုအမိန်ပေးညွှန်ကြားမှုတစ်ခုရဲ့အောက်ကနေစူးစီးဆောင်ရွက်နိုင်မှုကအရေးကြီးတာကြောင့်တခြားသောပြည်နယ်နဲ့တိုင်းတွင်အနေနဲ့လည်းအခုလိုမျိုးဖော်ဆောင်လာနိုင်ဖို့လိုအပ်တယ်လို့လည်းတိုက်တွန်းပါတယ်။ကီနီပြည်နယ်ဟာမြန်မာနိုင်ငံမှာလူကြီး3သိန်းဝန်းကျင်နဲ့အေရီယာ2ရမ်းမှ4500ကျော်ပဲရှိတဲ့ပြည်နယ်ငယ်လေးတစ်ခုဖြစ်ပေမဲ့လူ့တော်လိုင်းကြီးမှာတော့ခုခံတွန်းလှန်စေအားကောင်းဆုံးပြည်နယ်အဖြစ်ရပ်တည်နေတာပါ။စစ်ကောင်စီဘက်ကတော့မြေပြင်မှာမရှင်နိုင်တာကြောင့်လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေကိုပဲဒီကဆောင်ရွက်နေရတာလည်းဖြစ်ပါတယ်ကျွန်တော်ထားအောင်ပါမြန်မာနိုင်ငံမှာအာဏာသိမ်းနှစ်နှစ်ခွဲနေပါကြစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူပေါင်း4043ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း24694ယောက်ရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်အဲ့ဒီအစီအစဉ်ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်စက်တင်ဘာလ5ရက်နေ့ထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေကဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။နေဦးတော်လည်းကာလအတွင်းဒီကနေ့ထိ19856ယောက်လက်ရှိချုပ်နှောင်ခံရရဆဲဖြစ်ပြီးအဲ့ဒီတွေက8302ယောက်ကတော့ထောင်ဒဏ်ချမှတ်ခံရပါတယ်။တော်လည်းင်းနဲ့ဆက်ဆက်ပြီးတေတံချမှတ်ခံရကအကျဉ်းနောက်နေတဲ့ထိန်းသိမ်းခံရသူအရေအတွက်ကတော့103ယောက်ရှိနေပြီးမြက်ွယ်တေတံချမှတ်ခံရသူ43ယောက်အပါအဝင်119ယောက်ကတော့မြက်ွယ်ပြည်တံချမှတ်ခံရတာကြောင့်တေတံချမှတ်ခံရသူစုစုပေါင်း146ယောက်ရှိလာခဲ့ပြီဖြစ်ပါတယ်လက်တလောအချိန်ထိဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာသူဦးရေကတော့4839ယောက်ရှိခဲ့တယ်လို့သိရှိရပါတယ်ရှင်ရခိုင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာအခုလာမယ့်ရက်သတ္တပတ်အတွင်းမိုးများတာကြောင့်ရေကြီးဘေးအန္တရာယ်သတိပြုပြင်ဆင်နေထိုင်ကြဖို့ NUG ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကခန့်မှန်းထုတ်ပြန်ထားပါရယ်စက်တင်ဘာလ4ရက်နေ့ကနေ10ရက်နေ့ထိရက်သတ္တပတ်အတွင်းမှာမိုးလေဝသအခြေအနေကြိုတင်ခန့်မှန်းချက်တွေကိုထုတ်ပြန်ထားတာဖြစ်ပါတယ်။လာမယ့်ရက်သတ္တပတ်မှာတပြည်လုံးမုတ်တုံလေအားကောင်းစေတဲ့လေပြင်းအားနဲ့ဆဲလ်တစ်ခုဖြစ်ပေါ်လာခဲ့ပြီးအိန္ဒိယနိုင်ငံအလဲပိုင်းကိုဝင်ရောက်လာနိုင်မယ်လို့ခန့်မှန်းထားပါတယ်။အိန္ဒိယတောင်ပိုင်းမြမကန်ယူရန်ဒေသတွေနဲ့မြမနိုင်ငံအောက်ပိုင်းဒေသတွေမှာမိုးကြီးနိုင်ပြီးနောက်ဆက်တွဲဆိုးကျိုးအဖြစ်မြေရည်ကြီးရာမြေပြိုရာမျိုးတွေသတိထားကြဖို့အသိပေးထုတ်ပြန်ထားပါတယ်ရှင်။ DV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ဒီမှာကတော့ဝန်တီပါ။